မြန်မာနိုင်ငံတော်ဝန် COVID-19 ကုသရောဂါဖြစ်ပွားနေတဲ့ကာလမှာယောဂါထိန်းချုပ်ကာကွယ်နိုင်ဖို့အတွက်တနင်္သာရီတိုင်းဒေသကြီးကိုဝင်ရောက်လာမဲ့တိုင်းကျော်ခီးတဲ့တွင်အဝေးပြေးရှင်လိုင်းတွေကိုတိုင်းဒေသကြီးအစိုးရအဖွဲ့ကနှစ်လနီးပါပြေးဆွဲဖို့ပိတ်ထားခဲ့တာပါအခုခါမှာတော့နှစ်လနီးပါခြံထားထားခဲ့ရတဲ့ဘိတ်ရန်ကုန်ခီးတဲ့တွင်အဝေးပြေးရှင်လိုင်းတွေကိုဇွန်လ9ရက်နေ့ကစတင်ပြီးကျန်းမာရေးဌာနရဲ့သတ်မှတ်ချက်တွေနဲ့အညီပြန်လည်ပြေးဆွဲဖို့ခွင့်ပြုလိုက်ပြီးဖြစ်ပါတယ်ပြရခီးသွားမယ်ခီးတဲ့ဒီမှာကျွန်တော်တို့ရက်ွယ်ထောက်ခန်းစာကြမော်ရီထောက်ခန်းစာတွေပါအမျိုးယူလန်ပါပေါ့နော်ဒါပြပြရဆိုတော့ကျွန်တော်တို့ထိုက်ခုံနှစ်ခုံမတရောက်ထွေပြီးတော့တော့ရခါကြောင့်သူကတော့ 90% ပဲတင်စီရခါကြောင့်အဝေးပြေးခီးတဲ့တင်ကားတွေကိုနေ့လယ်ပိုင်းမှာပြန်လည်ပြေးဆွဲခွင့်ပြုခဲ့ပေမဲ့တင်းသားတဲ့အတိုင်းအတွင်းမှာတော့ဒေသနာညာမထွေရအမိတ်ကတရှိနေစေဖြစ်တာကြောင့်ညာဘက်မှာဖက်တန်းတော်လာဖို့အတွက်အခက်ခဲတွေရှိနေရလို့ခီးတဲ့တင်ရင်မောင်းနေတဲ့သူတွေကပြောဆိုကြပါတယ်။ဒါကြောင့်အခုလိုကန့်သတ်ချက်တွေရှိနေတဲ့အတွက်ခီးတဲ့တင်အဝေးပြေးရှင်တိုင်းတွေအနေနဲ့အချိန်မီပြေးဆွဲနေရပြီးလမ်းခီးမှာခီးတဲ့တွေအနေနဲ့ညာအိမ်နားနေရာတွေအဆင်မပြေမှုတွေရှိနေရကြောင့်ခေ short ပေးတဲ့နယ်လို့လဲမန်းရစာခီးတဲ့တင်အဝေးပြေးရှင်တိုင်းကတာဝန်ရှိသူတွေကပြောပါတယ်။ဒီတင်းလိုက်တိုင်းအတွင်းတော့လွတ်တယ်ပေါ့နော်။ဟိုမလွန်ပဲကြတော့လည်းမရှိဘူးဆက်သွားလို့ရတယ်။အဲ့လိုသွားနေတာပေါ့။အဲ့တော့ကျွန်တော်တို့မနက်ကဖြစ်တဲ့အတွက်ဒီဟိုဟာမလွဲတောင်ကသူက7နိုင်ဆိုပိတ်တယ်၄နိုင်မှပွင့်တော့ကျွန်တော်တို့ကချိန်မီတဲ့အတွက်ဖြတ်သွားလို့ရတယ်လက်ရှိမှာဘိတ်ရန်ကုန်ခီးတဲ့တင်အဝေးပြေးရှင်လိုင်းတွေကိုပုဂ္ဂလိကရှင်များပြင်ဆွဲရေးလုပ်ငန်းထိမ့်သိမ့်ကြီးကြပ်ရေးကော်မတီကခီးတဲ့ထောက်ဝက်ကိုသာတင်စာမှုခွင့်ပြုထားပြီးရင်းစည်းကတော့ဒဇတိုးမြင့်ရောင်းချခွင့်ပြုထားရလို့သိရပါတယ်တိုင်းဒေသကြီးပြင်ပမော်တော်ယာဉ်လိုင်းတွေပြင်ဆွဲမှုကိုမူလားတင်ဆောင်နိုင်တဲ့လူဦးရေ90ရာခိုင်နှုန်းခီးစေပဲအများဆုံးတင်ဆောင်မှုလိုက်ပါရဲ့ခီးတဲ့တွေအားလုံးကိုမတ်တက်စင်စေဖို့ရှင်မောင်မတက်ခင်မှာကိုအပူချင်းတိုင်းတာချင်းနဲ့လက်ဆေးချင်းတွေပြုတ်လုစေဖို့ကျမရင်းနဲ့အကစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့စည်းမျဉ်းစည်းကမ်းတွေကိုစစ်စစ်ဆောင်ရွက်စေဖို့ရှင်ပြည့်စုံမှုနဲ့ပတ်သက်ပြီးသတ်မှတ်ထားတဲ့စည်းမျဉ်းစည်းကမ်းတွေနဲ့အညီစစ်ဆေးပြုတ်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်ကျမမေမြတ်သူပါ